Hello guys, so call my name is Wayne Fakula from GoToMedia.com. Today, you know, I think I'm at the cool time. I'm a detail that I'm a PowerPoint machine. You know, I'm a pop thing and I'll do a while. Together, I'll preview the armor, preview my dog, and you know, I think I'm at a cool check in there. And I don't handle a class, go to you and even handle my handle a class. Got the don't want my don't want to go get this up here. Ready PowerPoint and BB, you know, close. So, I'll go to the store to check to arm and make you. ကျွန်တော်မှာတက်ပုံလေးတွားရေပို့ကျွန်တော်မှာတက်ပုံ9467 2 control c ဒါကျွန်တော်ခဏကြာရင်ယူမဲ့ data တွေဒီမှာ grid view ကျွန်တော်တင်တဲ့ခါကြာရင်ဒီ string really အကြံမရေးချင်လို့ကြိုးပြီးတော့မိတ်ဆွေတို့ကြောက်ရေးတာအဲ့တော့ကျွန်တော်ကဒီမှာလာပြီးတော့အဲ့တက်ပုံလေးကိုဘယ်ထဲမှာလာထည့်ပေးမလဲဆိုတော့ဆောင်းကူလာတဲ့ဟာတွေကိုဒီ draw ပဲ hex ရှိပြန်ထဲမှာလာထည့်ပေးလိုက်မယ် ထဲဒီ not image slide image slide ကိုခလစ်နေကျွန်တော်သွားမှာเนาะအဲ့တော့ image slide ဆိုတဲ့ icon ကိုဒီပုံမှာတိစောက်ထားလဲတစ်ချက်ပတ်တန်ပုံမှာတိစောက်ထားလဲမိန်မှာတိစောက်ထားလဲမိန်ရဲ့ image slide ကပုံမှာလဲ slider drawer ထဲမှာပတ်တန် btn6 ပါ btn var scope btn notification အောက်မှာ btn image slide အဲ့ကောင်တစ်ချက်သွားယူယူပြီးတော့ကျွန်တော်ဒီမှာလာချိန်ညာပေးမယ်မိန်မှာအလုပ်လုပ်တာတော့အခု အဲ့တော့ဘီကောမှာ btn image slide ပြီးတော့ကျွန်တော်တို့ reference in လုပ်ပေးမယ်အဲ့တော့ button ဒီမှာပါလဲ button ok ဒီမှာပါလဲပြီးတော့သူ့ဘီယူဒီဒီမှာ button နဲ့ custom လုပ်မယ်အဲ့တော့ဖိုင်ယူပါ id ဆိုပြီးရှာထားမယ်အဲ့တော့ id.btn image slider ဖြစ်ခဲ့မယ်ဆိုရင်ပြီးတက်ကလစ်လိုက်တာဒီလုပ်ကိုလုပ်မယ်လို့အဲ့ဒီလုပ်ကဘာလဲဆိုတော့ကျွန်တော် class တစ်ခု တည်ဆောက်မယ် a class တစ်ခုက right click တာ new class တူက image slide slider ဆိုတဲ့ class အဲ့ image slider ဆိုတဲ့ class ကလည်း extra extra ds extra acda action bar add video extra လောက်ထားမယ် ပြီးတော့မှလည်း on cie create method ရှိမယ် cie d create method ရှိမယ် create method ကို override လုပ်မယ်ပြောတာ set content view ဆိုပြီးတော့ကျွန်တော်တို့ layout တစ်ခုဖန်တီးပေးရမယ် ဒါကြောင့်မိတ်ဆွေတို့ join နေလောက်ပြီး layout တစ်ချက်သွား new android manifest to slide slide images images လို့ပြီးတာ ပါမထည့်ဘူးဒီမှာကျွန်တော်တစ်ခုပဲထည့်မယ်ပါရလဲ images တဲ့က image view တစ်ခုပဲကျွန်တော်ထည့်မယ် align one image view တော့ဆွဲချလို့မရဘူး lollipop နဲ့တွားရောနေလို့ပုံနဲ့ပဲရေးရမယ် img image vnw space bar တွေလည်းရိုင်းပြီးပြီ okay good space bar ရိုင်းပြီးပြီဆိုတော့ image view တို့ကျွန်တော် width နဲ့ height နဲ့ပေးရမယ် width ကတော့မိဘအတိုင်းပဲ width ကိုကျွန်တော်က match oh come on လို့ပမာလာဖြစ်သွားအောင် width ကို match ပေးတော့ height ကိုကကျွန်တော်က match ပေးရမှာထားအောင်ကျွန်တော်တက်ပုံလေးတွေ width နဲ့ height ကိုတွားကြည့်လိုက်မယ်ကျွန်တော် right click ထား property ကိုတွား detail ကိုတစ်ချက်ချင်း 700 by 250 အဲ့တော့သူ့ကိုကျွန်တော်က width ကို 700 ဒီကကျွန်တော်တစ်ချက်ပိတ်လိုက်မယ် computer 4 နေလို့ discard ကောင်းလည်းပိတ်လိုက်မယ် good width က 700 height က 250 dp လို့ချက်ပြောထားမယ် dp လို့ထည့်ပေးထားလိုက် ပြန်သူရဲ့ id လို့ကျွန်တော်က id to applux id sind slider လို့နာမည်ပေးလိုက်မယ် control app controls နဲ့ save ထားမယ် width ရဲ့ height ရဲ့ id ရပြီ ကျွန်တော်ရဲ့ lower chain လုံးဝ ပြည့်စုံသွားပြီ src ကတော့ထည့်မနေဘူး ခါရဲ application run time မှာလမ်း ထည့်မယ် ကြည့် အဲ့တော့ image slide ရလိုက်ဆိုတော့ slider ကိုကျွန်တော် copy ကူးပါ copy ကူးပါ image slide ကိုသွားပြီးတော့ set content view မှာ r dot အခုပဲ ဒီဆောက်လိုက်တဲ့ layout တော့ sind slider image ဆိုပြီးပေးထားလိုက် second view စလုံးပေါင်းမှာအနေနဲ့ကျွန်တော်ပြောင်းလိုက်တယ်ပြီးရင်ကျွန်တော်က hide မှာ private image view ဆိုတဲ့ global object တစ်ခု declare လုပ်မယ် image view object တစ်ခု condition ਉਹ ਨੇ import လုပ်ထားလိုက်မယ်ပြီးရင် slide ရဲ့ slider x equal to ဆိုပြီးတော့ image view နဲ့ custom လုပ်မယ်ဘာကြောင့်လဲဆိုတော့ရလာတာက file view view တစ်ခုကိုရှာပြီးရလာလို့ id အနေနဲ့ရှာပြီးတော့အဲ့ဒီ id ကဒါပေမဲ့ view ကမှာ view မှာမျိုးစားပွဲတွေအများကြီးရှိတယ် fragmentation တွေ button view ရှိရ text view ရှိရ ကျွန်တော်တို့က image view ယူမှာအဲ့တော့အတူနဲ့နာမည်က slider ပဲထင်ပါတယ် slider ပဲကြွအဲ့ဒီ slider ကဘာလို့မှာလဲ sliding လုပ်နေမှာ
slide လောက်တဲ့နောက်ထောင်းကျွန်တော် main ကနေပြီးဒီကွဲကိုသွားလို့ရပြီအခု slider class ကို sliding class ကိုအဲ့တော့ id ကနေ enter ix equal to new enter id များနေပြီး iid x equal to new iid ကနေ enter main main.dist ဒီ class ကနေပြီးတော့ကျွန်တော်တို့က image sliding img image sri sliding dot class ကိုသွားမယ်လို့ပြောမယ်ပြီးကျွန်တော်က star ecdm value activity iid လို့ပြောလိုက်မယ်โอเคဒီ image slide ကိုကျွန်တော် manifest ထဲမှာကြီးညာပေးရမယ်ဒီကြောင့်ဒီတို့ကြောင့် manifest ကိုတစ်ချက်သွားပြီးတော့ဘာမှအထွေထူးတွေလောင်းဟို interface တွေပါတယ်ထည့်မနေဘူးကျွန်တော်တို့ကလောလောဆယ်မလိုအပ်တဲ့လို့လိုရရင်ထည့်ရတာပေါ့ android name x equal to dot ကျွန်တော် class name ပြီးရင် activity ကိုပိတ်ပေးထားလိုက် control s ပြီးတော့ manifest ကိုပြန်ပိတ်ခုကျွန်တော်တို့ကတပ်ပုံတပုံရှိတယ် heading file ကိုသွား heading class ကိုသွားလို့ရပြီ image slide ကိုဘယ်ကနေလဲ main ရနေနော်အဲ့တော့ဒီ web view client ကဘလို့မလို့ရပါလို့ဖွင့်ထားတယ်မသိဘူးအရောနောက်လေအဲ့တော့ image slide ထဲမှာကျွန်တော်ဘာလုပ်မလဲဂျုံဟန်တရာအော်စက္ကန့်တစ်ချိန်ပေါ့ဗျာဥမာဒီလိုလေးပေါ့ဗျာကျွန်တော်တို့ကဂျုံရဲ့ application ကဒီတိုင်းရှိနေမယ်ကျွန်တော်တို့ကအဲ့ဒီတိုင်းရှိနေမယ်အဲ့ဒီမှာကျွန်တော်တို့က image လေးပုံလေးဓာတ်ပုံလေးခုနှစ်ပုံဒီနေရာမှာလာထည့်ထားမှာဟတ်ထားမှာဟာထည့်ထားပြီးတော့တမိနစ်တပုံပြောင်းနေမယ်တပုံပြောင်းသွားမယ်နောက်တစ်ပုံပြောင်းလာမယ်တမိနစ်တပုံပြောင်းနေမယ် flipper view နဲ့နည်းနည်းရှင်းတယ်ဒါပေမဲ့ဒီတစ်ခေါက်ကကျွန်တော်က handler class နဲ့တပုံအော်နော်10မိနစ်တစ်ချိန်လို့ပြောထားတယ်ခုနှစ်ပုံပါလို့ပြောထားတယ်အဲ့တော့ကျွန်တော်ဘာလုပ်မလဲ private ဆိုပြီးတော့ integer data time ကို10မိနစ်တစ်ချိန်ဆိုတော့1000မီလီစက္ကန့်မှာ10မိနစ်တစ်စက္ကန့်ရှိတယ်နော် sorry 10စက္ကန့်တစ်ချိန်10မိနစ်တစ်ချိန်ပေါ့10မိနစ်လို့ကြားတယ်1000မီလီစက္ကန့်မှာမင်းဆိုတာ10မိနစ်တွေပါလေလောက်ရင်တော့တကယ် application ညာပြီးရင်လို့က private in ကျွန်တော်ကခုနှစ်ပုံရှိတာကိုပုံက security count x equal to 0လို့တစ်ချက်ပြထားလိုက်မယ်ဟုတ်ပြီနော်အော်0တူခုနှစ်ပုံရှိတယ်01နဲ့စာရေးပါလေနော်ဒီမှာကျွန်တော် handler class object တစ်ခုတည်ဆောက်မယ် handler ရ handler h ကဲဒီမှာ handler ကို import လုပ်ပေးမယ် android handler နံပါတ်1ကျွန်တော်ပြောပြချင်တာ h ပထမအဆုံးကျွန်တော်တို့က h ကို initialize လုပ်မယ် new handler handler that we go အဲ့တော့ handler class အလုံးလုပ်ပုံကတစ်ခါတည်းလုပ်ရင်တစ်ခါတည်းပြပြမယ် hd. ဆိုပြီးတော့ post delete method ကိုကျွန်တော်ခေါ်လိုက်မယ်post delete ဆိုတာဟဲ့ activity မှာပဲအလုပ်လုပ်တာကိုသူကခဏရက်လိုက်မှာဘယ်ဘယ်သူရဲ့အလုပ်လုပ်တာကိုလဲအဲ timer တစ်ချက်မှတ်တယ်လို့ပေါ့ timer မှတ်ပေးမှာအဲ့တော့ delete time အောင်ကျွန်တော်တစ်ချက်ပြောရမယ် delete time အောင်ကျွန်တော်ပြောမှာလဲတစ်စက္ကန့်တစ်ချိန်ဆိုတော့ hey time ပေါ့ delete time အောင် time လို့ပြောရမယ်အားကြတော့ runnable class အဲ့တော့ကျွန်တော် new run နဲ့ပြန် runnable မင်းစုနည်းနည်းကြောင်းနေလဲကျွန်တော်ခွင့်လွှတ်ပါတကယ်တော့ဒါ java လမရဲ့တော့ကthread တို့ collection framework က easy going နဲ့ implement method ကိုထည့်ပေးမယ်အဲ့မှာကျွန်တော်တခြားရှင်းပြပေးပါမယ်အဲ့တော့ကျွန်တော်ပါလုပ်လိုက်တာလေ host post delay delay ဆိုတော့ခဏကျွန်တော်တို့စောင့်လိုက်တယ်ဘာလို့လဲ the second ဆိုတဲ့အချိန်ကိုကျွန်တော်တို့စမှတ်လိုက်တယ် ATP မှာအမြဲတမ်းအလုံးလုံးနေတယ်အလုံးလုံးနေတဲ့ဖြစ်စဉ်တွေမှာတော့အပိုင်းပိုင်းတွေခွဲထွက်သွားတယ်ဘယ်လိုအပိုင်းပိုင်းတွေလဲ the second တစ်ချိန်ဆိုတဲ့အပိုင်းပိုင်းတွေခွဲထွက်သွားတယ်အဲ့တော့ the second နေ့မှာကျွန်တော်တို့ပါလုပ်ပါလေလုံးမဲ့လောက်ကကျွန်တော်တို့က the second နေ့မှာ post delay ကိုပြန်ခေါ်ထားမယ်ခေါ်ပြဒီတစ်ခေါက်ကလည်းစောင့်မဲ့အချိန်ကတစ်စက္ကန့်ပဲပြန်စောင့်ခိုင်းထားမယ်အဲ့မှာဘယ်မှာစောင့်မှလဲပြောရမယ်ဒီ class မှာဟုတ်ပြီနော် this လို့ image slide ထဲမှာအဲ့တော့ image slide ထဲမှာတစ်စက္ကန့်အစောင့်မယ်လို့ပြောတာပြောရင်ကျွန်တော်တို့ဘာလုပ်မလဲ if category များကျွန်တော်တို့ရဲ့ i က less than 7ဆိုဘာလို့ i က less than 7လို့ယူတာအောင်ကျွန်တော်တို့ပုံက9ပုံရှိမယ်လို့ပြောတယ်ဒါပေမဲ့ပုံတွေကို array index နဲ့ရေးခြင်း0ကစရရတယ်အဲ့တော့0ကနေ6အထိက9ပုံပဲပေါ့အဲ့တော့ခုနကောင်ငယ်နေတွေကျွန်တော်တို့အလုပ်လုပ်မယ်လို့ပြောမယ်ဘာလဲ counter plus plus အဲ့ဒါမရှိဘူးကောင်တာပဲရှိရကျွန်တော်မှားလို့အဲ့တော့ကောင်တာ7အောင်ငယ်ကောင်တာမွင်း0လေနော်အဲ့တော့ငယ်တရွေးကောင်တာကို plus plus ဆိုပြီးတစ်ပေါင်းထည့်သွားမယ် as ဒါမှမဟုတ်ရင်တော့ကျွန်တော်ဘာလုပ်မလဲ security count ကို x equal to 0လို့ပြန်ထားပေးနိုင်မယ်ဒီ mechanism ကိုကျွန်တော်ရှင်းမယ်ပြီးမှဓာတ်ပုံတွေပါထည့်မယ် number 1ကကျွန်တော်ဘာလုပ်လိုက်တာလဲ number 1နှစ်ခုရှင်းရမယ်မိတ်ဆွေကို post delay ရဲ့ hey mechanism ရဲ့အဲ့တော့ hey mechanism ကတကယ့်ကိုလွယ်ပြီးတော့တကယ့်ကိုအသုံးဝင်ပါတယ်ပါလို့တာလဲကျွန်တော်တို့ကမွင်းကောက်ရဲ့တန်မှုက9အောက်ငယ်လားလို့ကျွန်တော်တို့စစ်တယ်0ဖြစ်နေတယ်ငယ်တယ်အဲ့တော့ငယ်နေတယ်ဆိုရင်ကောက်ကို1ပေါင်းထည့်မယ်လေအဲ့တော့ပထမဆုံးအလုပ်လုပ်တဲ့အခါမှာ1ပေါင်းထည့်တော့ကောက်က1ဖြစ်သွားပြီ0မဟုတ်တော့အဲ့တော့သူကဓာတ်ထက်ကြည့်တယ်ကောက်ရဲ့တန်မှုက9အောက်ငယ်လားဆိုတော့1ဖြစ်နေခြင်းရလဲ9အောက်ငယ်နေခြင်းပဲအဲ့တော့ထပ်ပေါင်းထည့်တော့1ဖြစ်လာတယ်ပြီးရင်နောက်တစ်ချိန်ထပ်ပြီး looping လုပ်တော့3ဖြစ်လာတယ်နောက်တစ်ချိန်ထပ်ပြီး looping လုပ်တော့4ဘယ်အချိန်ကြီးမှလဲသူကဒီမှာတိုင်းကဘယ်အချိန်မှခေါ်တာလဲ1000မီလီစက္ကန့်မှာတစ်ချိန်ခေါ်တာအဲ့တော့တစ်စက္ကန့်တိုင်းမှာကောက်တန်မှုကို1တည်းပေါင်းထည့်မယ်ဒီလိုနဲ့ကောက်ရတန်မှုက6ဖြစ်လာမယ်ပြီးရင်ခွန်ဖြစ်လာလိမ့်မယ်ခွန်ဖြစ်လာတဲ့ဘလို့အခြေအနေက condition ကမမှန်တော့ဘူးပေါ်ဆက်ထားတဲ့ condition က
အဲ့ condition ကခုနှစ်အောင်ငယ်တွေအလုံးလုံးမှာခွန်နဲ့နင်းအလုံးလုံးဝင်လို့မပြောဘူးမပြောရတဲ့ကြောင့်ခွန်ဖြစ်လာရတဲ့ကောက်တံမှုကြောင့်ကဒီ condition မမှန်တော့ as နဲ့စစ်ဆေးတယ်စစ်ဆေးပြီးတော့ကောက်တံမှု0ပြန်ထားပေးလိုက်တယ်ထားလိုက်ပြီဆိုကြရနောက်ထပ်10မိနစ်ကြာရင်ဒီမှာတိုင်းရတယ်မှတ်ထားတာပေါ့နော်နောက်ထပ်10စက္ကန့်ကြာရင်ဒီကောင်ပြန်ပြီးပြန် run အောင်ကဒီ run method ကိုဟုတ်တယ်မလားအဲ့ run method ကိုပြန် run လိုက်မယ်ဒါကုတ်ကူပြန်ပြီးခေါ်တာဗျာဟို recaption လို့ပဲလေနော်စီပလက်လိုပါလေးတာပါတော့တည်းရဟိုဥစား Java မှာလည်း recaption ရှိပါတယ်โอเคအဲ့တော့ကိုကိုကိုပြန်ပြီးခေါ်လိုက်တယ်တမင်းနဲ့မှာမလုပ်လဲဆိုတော့နောက်တစ်ချိန်ထက်စစ်တယ်စစ်လိုက်တဲ့အချိန်မှာကောင်းက0ပြန်ဖြစ်သွားရဆိုတဲ့အခါကျတော့ဒီ condition ကပြန်မှန်သွားပြန်အောင်ကောင်းက9ဖြစ်ပြီဆိုဒီ condition ကမမှန်ဘူးအောက်ကိုဆင်းလာမယ်ဆင်းလာတဲ့ကောင်းအောင်0ပြန်လုပ်ပြီးတော့အပေါ်က condition ပြန်မှန်သွားရနောက်တစ်စက္ကန့်မှာအဲ့ဒါနဲ့အပေါ်က condition နဲ့အောက်က condition နဲ့ looping တွေလုပ်နေတော့မပြီးတော့ဘူးအဲ့မပြီးတော့ကျွန်တော်တို့ရ slide show တွေကအလုံးလုံးနေပါပဲအမြဲတမ်းเนาะအဲနံပါတ်1ကဘာလို့လဲ handler class ကိုဒီ handler class ကို image slide မှာ implement လုပ်လိုက်တယ်ကျွန်တော်တို့လုံးမှာတစ်စက္ကန့်အောင်တစ်ချိန်အလုပ်လုပ်မယ်လို့ပြောတယ်တစ်စက္ကန့်အောင်တစ်ချိန်အလုပ်လုပ်မယ်ဆိုတော့တစ်ချိန်ပဲအလုပ်လုပ်ပြီးရက်သွားမှာဟုတ်ပြီเนาะတစ်ချိန်ပဲအလုပ်လုပ်ရက်သွားမှာဆိုတော့မရက်အောင်ဆိုပြီးတော့တစ်ချိန်အလုပ်လုပ်တိုင်းမှာအထက်ထဲကနေ knock call looping ပြန်ခေါ်နေတယ် run method ကိုဘယ်သူကပြန်ခေါ်နေရလဲ handler ရဲ့ post delimiter ကပြန်ခေါ်တာဒီ class မှာဒီအချိန်တိုင်းပြန်ခေါ်မယ်လို့ချက်ပြောတာအဲ့တော့ကျွန်တော်ဘာလုပ်လို့ရပြီလဲ image ရေးတွားလို့ရပြီဒီတော့ drawable ကိုတစ်ချက်သွားမယ်ကျွန်တော်ရဲ့ image ရေးကိုလာပြီးတော့ private img img image id array တံမှုဖြစ်ရမယ် x equal to ဆိုပြီးတော့ကျွန်တော်အလွယ်ပဲလုပ်လိုက်မယ်ပါဇယ်လဲညောင်းပြီအဲ့တော့ r dot damage ဆိုလို့တင်ပြီးပြီထင်တယ် drawable dot one underscore comma ဆိုပြီးတော့ဒါကိုကူးချမယ် 1 2 3 4 5 6 7ခုနကခုစားလေနော်ကြည့်ရလဲအဲ့တော့1 2 1ကျွန်တော်ပါလာမလဲဒုတိယ image ဖြစ်တဲ့2ပေါ့ dw ကိုပြီးရင် image နံပါတ်3ဖြစ်တဲ့ san 3 come on dhi 3ပြီးရင် image နံပါတ် r 4 u r 4ပြီးရင် image id id ဟိုပေါ့ image name 5ပြီးရင် image name 6ပြီးရင် image name sevm 7ဒီ1ကဘာလို့ပြည့်တာတက်လဲဆိုတော့ကျွန်တော်ဓာတ်ပုံလေးတော့ပြည့်ကြည့်မယ်1မပါဘူးလားပါတယ်အနည်းအောင်မှမပါလားလို့လဲ1 e1 1.png okay array image id ကျွန်တော် data type ကို in လို့မတက်မှတ်ပေးတာလို့အခုတက်မှတ်လိုက်ပြီအားလုံး okay ပါပြီကြွအဲ့တော့ဒီ image ကြီးကိုကျွန်တော်ကအဲ့ဒီမှာ9ဆိုတော့ဒီ image ကြီးကလည်း index ကစရင်ဒီကောင်က index 0 index 1 index 2 index 3 index 4 index 5 index 6အထိရှိမှာအဲ့တော့ပါလို့ပေးမလဲအဲ့ဒီ image ကိုပါကျွန်တော်ရဲ့ slider ဆိုတဲ့ image video ကိုလာထည့်ပေးမယ်။ဟုတ်ပြီ slider.set image ဆိုပြီးဆော့ id တစ်ခုပေးရမယ်။ဘာလို့ပေးလိုက်မလဲ။ image id ရဲ့ပေါ့ပေးလိုက်လို့လည်းမယ်လေ။အဲ့ဒီ count ကောင်းပေးလိုက်မှာလည်းကောင်းကဘာဖြစ်လဲ။တစ်ချိန်တိုင်းမှာကောင်းရတဲ့ဘက်1 2ပေါ်မှာအဲ့တော့ပထမတစ်ချိန်ဆိုပုံ0ဒုတိယတစ်ချိန်ဆိုပုံ1တတိယတစ်ချိန်ဆိုပုံ2စတိုရတစ်ချိန်ဆိုပုံ3ပစ္စမတစ်ချိန်ဆိုပုံ4စက္ကမတစ်ချိန်ဆိုပုံ5တက္ကမတစ်ချိန်ဆိုပုံ6ဆိုပြီးဖြစ်သွားလိမ့်မယ်။စာပြေဒူပင်းရောလုံးနေမယ်ဆေးပြီးတော့ BM တစ်ချက်လာလောက်ကြည့်ကြမှာတော့လောက်ရောအတိုင်းအောင်ဖြစ်သွားရဲ့အာယုံတော့တယ်ခုဘက်မှာတော့ပြလို့မကောင်းဘူးဒီခုဘက်ပဲတုံးနေရတာ emulator တိုင်းအောင်ဖြစ်သွားလို့ကျွန်တော်ပြန်လွှမ်းရမယ်ပြရအောင်ဆိုတော့ run ပြီးတော့ဒီတင်ကန်းစာကိုရက်လိုက်တော့မယ်။တော့နည်းနည်းကြာအောင်ဖြစ်တော့ကျွန်တော်တော့တင်ကန်းစာတစ်ခန်းချက်အောင်သွားကြမယ်။ while မပိတ်ဆိုလို့ကျွန်တော်ပြန်ပြီးတော့လက်တွေ့ပြပေးမှာနော်။တင်ကန်းစာရက်ပြီးနောက်တင်ကန်းစာမှာကျွန်တော် DR run လာတော့လက်တွေ့ပြမယ်ကျွန်တော်